بسم الله الرحمن الرحيم. يا أيها الرسول بلغ ما أنزل إليك من ربك وإن لم تفعل فما بلغت رسالته وإن لم تفعل فما بلغت رسالته والله يعصمك من الناس إن الله لا يهدي القوم الكافرين. السلام عليكم ورحمة الله وبركاته. أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. وبه نستعين وهو خير ناصر ومعين. وصلى الله على محمد وآله الطاهرين. اللهم صل على محمد وآل محمد وعجل فرجهم. ကျေးဇူးအပ်ပေးတဲ့ပရိသတ်အပေါင်းကိုကြားမှချင်းစိတ်ချမ်းသာခြင်းဖြစ်ပေဆုံးတော်မူကြပါစေ။ဒီစီစဉ်မှာကျွန်တော်အနေနဲ့အမာမဲဒီအဒလောတလာဖာဒရောရှရီဖ်ရဲ့ကယမ်နဲ့ပတ်သက်ပြီးယနေ့တော်လိုင်းနဲ့ပတ်သက်ပြီးသဆိုင်တဲ့အကြောင်းအရာတွေကိုကျွန်တော်အနေနဲ့သင်ပြသွားမှာဖြစ်တယ်။ကယမ်ဆိုတာဟာကျွန်တော်တို့အမာမဲဒီအလိုင်းဆလမ်နဲ့ပတ်သက်တဲ့အတုံးနှုံးနဲ့မှာသူအဘောဆိုရဲဆိုရင်امام زمان علی اللہ تعالی فرج و شریف ہے یعنی ظالم دے کو سنچیں میں تولا یہ پھر دے ایلو ظالم دے کو سنچیں میرو با اتو سنچیں نہ لے سلیں تیار میاتا مو کو تھو تھا مو کبھا لوگا جی دی کبھا میں جی تکھو لوں کو تیار میاتا مو نے لامو سے بو ایلی لو میو اپیر پیر جی کو پھاندی بو تو امام دی ظالم یا سیوما تو دی نے دائی بوائے ہوئے ہیں پھر دے ترو تولا ہما پھر دے اور اے دی ید دے امام زمان قیام لو میں ید دے ہا امام زمان قیام لو میں ید دے ہا دگے کو ممی دے ید دے پھر دے دگے کو ایے پا رہے ید دے پھر دے بلاو تھی ایے پا رہے تو ایلو ایے پا رہے تو جاؤ ရိဝတ်မှာအယမ်မူလာဆိုပြီးတော့အဲ့ဒီကာလကိုမဲခေါ်တာလေ။ယနေ့အလ္လာဟ်ရှင်မြတ်ရဲ့နေရက်တည်းဆိုပြီးတော့အမမ်ဘာကာလိုင်ဆလာမ်မေတော်မူတဲ့အယမ်မူလာဟီဆလာသတ်ုန်ယောမူယကူမူလ်ကာအမ်ဝယောမူလ်ကာရတီဝယောမူလ်ကီယာမတီအလ္လာဟ်ရှင်မြတ်ရဲ့ရက်တွေဟာ3ရက်တော့ရဖြစ်တယ်ပထမတရားကဘယ်နဲ့လဲဆိုရင်အမမ်ကာယမ်ကယမ်လုံးမဲ့ရက်တွေဖြစ်တယ်တချို့တော့ကွယ်လွန်သွားတဲ့လူတွေတည်ဆုံးသွားတဲ့လူတွေပြန်လာမဲ့နေဖြစ်တယ်နောက်ထပ်သနီးအားကြတော့ကယမ်နေဖြစ်တယ်ဆိုပြီးတော့အဲ့လိုမျိုးဒီကယမ်ဆိုတဲ့ဘဝကအဲ့လိုမျိုးကြီးမြတ်တယ်သူရဲ့ရွယ်ချက်ကကြီးမားတဲ့အတွက်ကြောင့်ကျွန်တော်ကြည့်မယ်ဆိုရင်အမမ်မဲဒီအလိုင်ဆလာမ်ရဲ့လက်ကပ်တွေကတခုတည်းကာအင်ဖြစ်နေတာကာအင်ဆိုတာလည်းတော်လာမဲ့သူဘုရားမြတ်ရဲ့ဝါတမှာကျွန်တော်ကာအင်မင်နာကာအင်ဆိုပြီးတော့ကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့တော့အမမ်ဂျဝါအလိုင်ဆလာမ်ကျန်နေအစာပြေမေးမြန်းကြတယ်ယာအမမ်ဘာကြောင့်မလို့အဲ့ဒီနောက်ဆုံးအမမ်ကိုကာအင်ဆိုပြီးတော့လက်ကပ်ပေးရတယ်လက်ကာအင်ဆိုပြီးတော့ခေါ်ဆိုရတယ်امام جواد کا بامے لے سو لانه يقوم بعد موت ذكره وارتداد اكثر القائلين بامامته باجو لے سو یہ تو نے پتا بھی لو رہا با پھر لے مے تو ا رہا میں یعنی اللہ کی گائب چھیں گا جا رہے لو رہا جا رہا با پھر لے مے تو ا رہے ပြီးတော့အီမာမ်နဲ့ပတ်သက်ပြီးတော့ဒါလိုမျိုးယုံကြည်ချက်ရှိတဲ့လူတွေကလည်းပဲဖြစ်လေ
သူရဲ့အမမတ်ကိုစောက်စားခြင်းယနေ့အမမေဒီအလိုင်ဆလာမ်ရဲ့အမမတ်ကိုစောက်စားဆောင်စားပြီးတော့အဆောင်မနေရနေသူတို့တွေအချက်တွေပြောလဲမော်တတ်တွေဖြစ်သွားကြတယ်အဲ့ဒီတော့ကြောင့် GM ဆိုပြီးတော့ခေါ်တာဆိုပြီးတော့ပြောတာတယ်အဲ့တော့အမမေဒီအလိုင်ဆလာမ်ရဲ့ဒီကယမ်ဒီဒါဒီဟတ်မီဒန်နေဖြစ်တယ်မဟတူမ်ဒန်နေဖြစ်တယ်ယနေ့မလဲမသွေးဖြစ်ပြမဲ့အဖြစ်ပြတဲ့တွေကနေဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးရဝါတဲ့အမြောက်အများကြီးလာရှိတာတယ်အဲ့ဒီတည်းကအချို့ရဝါကိုကျွန်တော်နင်တင်ပြမယ်ဆိုရင်လာတကူမစာအတူဟတ်တာယကူမကောအမလဟကေမင်နာသမန္တမဆလလာလဲဝါလစ်လမ်ယနေ့စင်တလာတဲ့ရဝါဖြစ်တယ်သမန္တမကြီးမဲတော်မူတဲ့ကယ်မတ်နေ့မရောက်လာဘူးဒါပေမဲ့မဲချိန်မှာကယ်မတ်နေ့ရောက်လာမယ်ဆိုတော့ဟတ်တာယကူမကောအမလဟကိမင်နာငါတို့ဇယနေစမန်နဲ့ကာယံဖဖို့ပြီးတဲ့နောက်မှာကယ်မတ်ရောက်ရှိမှာဖြစ်တဲ့ဆိုပြီးတော့အတမနမကြီးအဒီအဇီစ်မှာလည်းပါပဲယကူမကောအမဆိုပြီးတော့ဆိုတာအဲဒီအမမဲဒီအလ္လာဟ်စလမ်ကာယံဆိုတဲ့လကပ်ကိုယူလာတာအမမ်ဆာဒီကလည်းအစ္စလာမ်ဇယနေလာရှိတဲ့တဲ့ဘာဒ်မလေးအမမ်ကပါမယ်ဆိုအခ်တီလာဖူဘန်လ်အဘာစီမင်အလ်မဟ်တူမ်နိဗ္ဗာန်ရဘာဇ်ဒီဂျာရမှာပြဿနာရှိမှသည်ဒါဒီလောဟတ်မီမဖြစ်မနေဖြစ်ဖြစ်မဲ့ဖြစ်ဖြစ်တဲ့နေရာနေတခုဖြစ်တယ်ဝန်နိဒါအူမင်းလ်မာတူမ်အဲ့ဒါနေဒါသောပမာသည်ဒါဒီဟတ်မီမဖြစ်မနေဖြစ်ဖြစ်အောင်မဲ့အဖြစ်ပြတဲ့နေရာနေဖြစ်တယ်နောက်တခုကဘာလဲဝခူရူဂျุลကာအီမီမင်းလ်မာတူမ်အဲ့ဒါငါတို့ရဲ့ကာအင်သောပမာသည်လေမဖြစ်မနေဖြစ်ဖြစ်မဲ့ဖြစ်ပြတဲ့နေရာနေတခုဖြစ်တယ်နောက်တစ်ခုကကယံဖြစ်မဲ့အချိန်နဲ့ညီမမဇမန်ယနေ့တော်လာမဲ့အချိန်နဲ့တော်လာမဲ့နေရာအဲ့ဒါနဲ့ပတ်သက်ပြီးတော့ညီမမဇမန်အာဒလောတအလာဖရဂျိုရှရီဖ်ကယံလုံးမဲ့အချိန်တော်လာမဲ့အချိန်ဖူးပွင့်မဲ့အချိန်မဟုတ်ဖူးပွင့်တဲ့အချိန်နဲ့ပတ်သက်ပြီးဘာလို့မဆိုသတင်းပေးမဲ့ဆိုအဲ့ဒီလူတွေလည်ညာတဲ့လူပါအချိန်တတ်မဲ့ဆိုအဲ့ဒီလူတွေလည်ညာတဲ့လူပါမယ်ညီမမဒီတော်လာမဲ့အချိန်ယနေ့ကယံလုံးမဲ့အချိန်နဲ့ပတ်သက်ပြီးသတင်းပေးတဲ့လာရဟာဒါဒီလိညာမှုတွေမှာမပါဘူးတချို့ကအီမာမဲဒီအလ္လာဟ်တအာလာဖရဂျိုရှရီဖ်ကယမ်လုံးမဲ့နေ့ဟာအာရှူရာနေ့ဖြစ်တယ်ဆိုပြီးတော့ပြောထားတယ်အဲ့တော့ဒီလူတွေတတ်တယ်ဘာလဲဆိုရင်ရီဝါကြောက်တယ်လည်းဖြစ်တယ်အီမာမ်ဆာဒစ်အလိုင်ဆလမ်ဂျာနေလာရှိတာတယ်ယကူမุลကာအီမုယောမာအာရှူရာအလ်ဂိုင်ဘာနူမာနီရတဲ့အလဂိုင်ဘတ်ချံသမင်းနာ980ဟာရှီယာ68မှာယနေ့အမမင်းဇမန်ကယမ်လုံးမဲ့အချိန်ဟာဘယ်အချိန်လဲနေ့ဒီဘယ်နေ့လဲဆိုရင်အာရှူရာနေ့မှာဖြစ်တယ်အဲ့တော့ဘယ်အာရှူရာနေ့လဲမပြောထားဘူးအဲ့ဒီတိုင်းအမမ်ဆာဒစ်အလိုင်ဆလမ်ယနေ့လာရှိထားတဲ့နောက်ထပ်ရဝါယတ်တစ်ခုဒီရဝါယတ်ကိုအမမ်မိမိရဲ့ဖခင်အမမ်ဘာကာအလိုင်ဆလမ်ယနေ့သင်ပြန်ထားတယ်ရဝါကဘာလဲဆိုရင်အင်နလ်ကာအီမာإذا قام بمكة وأراد أن يتوجه إلى الكوفة دادي نيانة پتا بي امام زمان علی اللہ تعالی فرج و شریف کوفہ میں امام زمان علی اللہ تعالی فرج و شریف قیام لو میں اچھیں قیام لو میں یہ کو چنا لو تی وا بھی عاشورا نے نیا کا بالے سو لے امام صادق علیہ السلام میمی ہے پھاکے امام باقر علیہ السلام جنے سن بیان دا رہے ان القائمه اذا قام بمكه يعني امام مهدي دي مقام قيام لو لے میں طولن لے میں وہ اراد ان يتوجه الى الكوفه ارے نو بھی بھی نے بابل کوفہ بھا کو تھکھا ما پھر دے سو بھی تو تھا یا ولی اللہ ما تقوا امام مهدی علیہ السلام دی قیام لو دے چھے امام قائم لنن نے پتہ بھی رو امام زمان نے امام یہ اپاؤں پا امام یہ اتیگان تتا امام یہ یاران 33
အဲ့ဒါအမမေရာရန်နေကန်ဆောင်မဲ့လန်နန်နဲ့ပတ်သက်ပြီးတော့ဒီမှာဘဲစ်တစ်ခုလာရှိတာတယ်အမမကဘယ်လိုလန်နန်ကန်မလဲယနေ့ဓာတ်ကန်ပြီးတော့လာမှာလားဘာမို့ဒီနေ့ခေတ်ပေါ်လန်နန်တွေဖြစ်တဲ့လန်နန်အကြီးတွေကန်ပြီးတော့လာမှာလားအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာဖြစ်တယ်အဒါနဲ့ပတ်သက်ပြီးတော့ရဝါဒီမှာလာရှိထားတာဘာလို့ဆိုလဲအမမေဒီအဇလောတာလာဖရဂျိုရှရီဒီဆိုက်ဓာတ်ကင်ပြီးတော့လာမှာဒီမှာဇူလ်ဖီကာလို့လည်းမပြောတာဘူးဓာတ်ဆိုပြီးတော့ပြောတာတယ်ဓာတ်ဟာသူ့ရဲ့ပရုံသူ့ရဲ့ကျေပြန့်နေဓာတ်ဇူလ်ဖီကာလည်းဓာတ်ဆိုရင်ဒီဇူလ်ဖီကာလည်းပါလိမ့်မယ်ဒါပေမဲ့ဇူလ်ဖီကာပါဆိုပြီးတော့သတ္တမမပြောတာတာမျိုးကျွန်တော်တို့မတွေ့ရဘူးအမမ်မေဒီအလိုင်စလမ်ကင်ဆောင်လာမဲ့လန်နဒီဆိုက်ယနေ့ဓာတ်ဖြစ်တယ်သူတို့ပြောမယ်ဒီခေတ်မှာဒီဓာတ်ကင်ပြီးတော့လာလဲရန်သူကအနိကပဲခေါ်တာဘယ်လိုမျိုးလုပ်အတင်တော့အနေနဲ့ဖြေရှင်းချက်ရှိတယ်လေဒီခေတ်မှာအလောက်ကြီးလန်းတဲ့သူတွေသူတို့ကဘာပြောလဲဆိုမန်တဲ့အီမမ်မေဒီအလ္လာဟ်တအလာဖရဂျောရှရီဖ်လာမယ်ဆိုလဲအီမမ်ဒီဓာတ်ကင်ပြီးတော့လာမယ်ဒါပေမဲ့အဲ့ဒီဓာတ်ကဟိုအရင်ရှိခဲ့တဲ့တာမန်ဓာတ်မျိုးပဲမဟုတ်ဘူးသူ့မှာအလ္လာဟ်ရှင်မြတ်အဲ့လိုမျိုးမောဂျီဇာတွေထည့်ပေးမယ်အဲ့ဒီဓာတ်ဟာအလောက်ကြီးအစွမ်းကြီးမယ်ဒါအလောက်ကြီးဒဟိုအနုဘောကြီးမယ်ဓာတ်ဖြစ်တယ်သူကဘလောက်တိအနုဘောကြီးမလဲဘလောက်တိတခိုးရှင်ဘလောက်တိမောဂျီစာရှင်လဲသူဒီအဲ့ဒီဓာဟာဒီအခုဒီနေ့ကဘာလောကကြီးမှာဒီသုံးကားနေတဲ့လက်နက်ကြီးအားလုံးကိုကြီးစိုးနိုင်တဲ့ဓာမျိုးဖြစ်လိမ့်မယ်ဆိုပြီးတော့သူတို့ဟာအဲ့လိုမျိုးအဖြေပေးထားတယ်။ဘာဖြစ်လဲသူတို့ကဘာလို့ယုံကြည်လဲအီမမ်ဇာမန်ကပတ်သက်ပြီးလားအီမမ်ကိုင်လာမာဒီဓာဖြစ်တယ်ဆိုပြီးတော့ဒီဘာကဓာရိုက်ပြောထားတာဓာဆို။အဲ့ဓာဆိုတော့လေဒီခေတ်မှာဓာနဲ့အလောက်တိအတော်မှုဝင်တော့အတူတူပဲအဲ့တော့ဒီအနည်းနဲ့တို့ကပြန်ပြီးတော့ဖြေရှင်းတာလည်းဘာဖြစ်လဲမဟုတ်ဓာတ်တော့ဓာတ်ပဲအဲ့ဒါအဲ့မတော့မှမောဂျီစာရှိတဲ့ဓာတ်အဲ့ဒီဓာတ်မှာအလုံးစုံအလုံးစုံမောဂျီစာရထပ်ပြီးမဲ့အဲ့ဒီဓာတ်ဟာမိမိရဲ့အဲ့ဒီကုဒရတ်နဲ့ဘာဖြစ်တခြားဒီခင်မထုံးကအဲ့ဒီခင်မထုံးကနေလက်နက်အကြီးတွေအားလုံးကိုတော့ဘာဖြစ်လဲအောင်းနိုင်လိမ့်မယ်ကြီးစိုးလိမ့်မယ်ဆိုပြီးတော့အဲ့ဒီလိုမျိုးလက်ခံတဲ့အီမမ်မေဒီဒီဓာတ်ကင်ပြီးတော့လာမှာအဲ့ဒီရာကိုလက်ခံတဲ့အုပ်စုတွေနောက်တစ်စုကဘာဖြစ်လဲမဟုတ်ဘူးအခုနောက်အမြင်ကိုတို့ကလာမှာခေါ်ရတယ်ဒီဓာတ်မှာအလောက်တိမောဂျီစာရှိမယ်ဆိုတာလည်းမှာတို့ကဘာလဲမဟုတ်ဘူးအဲ့ဒီချိန်ကအီမမ်မေဒီအလ္လာဟ်ဆလမ်ကိုင်လာမှာတာမန်ဓာတ်ပဲဒါပေမဲ့အလ္လာဟ်ရှင်မြတ်အဲ့ဒီခေရောက်တဲ့အချိန်အီမမ်မေဒီအလ္လာဟ်ဆလမ်ပူပန်တဲ့အချိန်အဲ့ဒီခေမှာရှိတဲ့လက်နက်အကြီးတွေအားလုံးဘာအလုံးမှမလုံးအောင်အလ္လာဟ်ရှင်မြတ်တားဆီးလိုက်မယ်ဒီလက်နက်တွေဒီလက်နက်တွေထပြီးတော့အလုံးမလုံးအောင်ဒီလက်နက်တွေဒီထပြီးတော့မပေါက်ခွဲနိုင်အောင်အလ္လာဟ်ရှင်မြတ်အဲ့ဒီလက်နက်တွေအလုံးလုံးမှုကိုအလ္လာဟ်ရှင်မြတ်ဖြတ်တော့သားစီလိမ့်မယ်ဆိုပြီးတော့ပြောတယ်အဲ့ဒီတော့ကြောင့်နောက်ဆုံးလူတွေကဘာဖြစ်သွားမလဲအဲ့ဒီအရင်ခေတ်ကဓာတ်နဲ့ရှင်ပြီးတော့ဘယ်လိုတိုက်ခိုက်ရလဲအဲ့ဒီတိုင်းတိုက်ခိုက်မယ်ဆိုပြီးတော့ပြောထားတယ်ဒီအုပ်စုကနောက်တော့ဘာပြောလဲဆိုဘာဖြစ်လို့အီမမ်မေဇာမန်အဲ့ဒီခေတ်ရဲ့လက်နက်တွေကိုမသုံးညင်တာလဲဆိုရင်ဒီခေတ်မှာရှိတဲ့လက်နက်တွေကလူတွေအစုပြုလိုက်အပြုံလဲသေးစေတယ်အဲ့ဒါအပြစ်မဲ့တဲ့လူတွေကအပြစ်ရှိတဲ့လူတွေကသေးစေတယ်တများတယ်မှာအဲ့ဒါသဘာဝကြီးကိုဖြတ်စည်းစေတယ်အဲ့ဒီတိုင်းတခြားဒီတတော်ဝါတွေကိုလည်းတည်တည်ပြစည်းစေအဲ့ဒါကြောင့်အီမမ်မေဇာမန်အဲ့ဒီအကြောင်းအရာတွေကိုမမဇမာအလိုင်းဆလမ်မလိုလားဘာလို့လဲသူကိုယ်တိုင်လာမာဒီကဘာလောကကြီးကိုတရားမြတ်မှုနဲ့ဖြည့်စီမှာဒီမှာအပြစ်မဲ့တဲ့လူရောအပြစ်မရှိတဲ့လူရောဒီနေ့အပြစ်ရှိတဲ့လူရောတဏှာထဲမှာအဆုလိုက်ပြန်လာတည်တော့ဒါတရားမမြတ်တော့အဲ့ဒီတကြောင်အီမမ်ဒီအဲ့လိုခေလန်းတဲ့တွေကိုမသုံးဘူးဆိုတော့သူကဆိုတာဒါပေမဲ့နောက်တော့ဖွဲ့ရနောက်တဲ့ပညာရှင်တစုကဘာဖြစ်လဲဆိုတော့မဟုတ်ဒီမှာပြောတဲ့ဓာဟာသူကသင်စားပြောဆိုထားခြင်းဖြစ်တယ်ဒီမှာပြောတဲ့ဓာဟာဘာကိုဖော်ကျူးနေဆိုဒီမှာဗာလဲကုဒရတ်ကိုဖော်ကျူးနေတာယနေ့အီမမ်ဒီဓာတ်ဘာလို့ဖော်ကျူးနေဆိုကုဒရတ်ယနေ့အီမမ်ရဲ့စွမ်းအင်အီမမ်ရဲ့စွမ်းအားကိုဖော်ကျူးနေတာဖြစ်တယ်အဲ့တော့ခေတ်ကာလတွေတဖြည်းဖြည်းတိုးတက်လာခြင်းဘယ်လိုလက်နက်တွေထွက်ပေါ်လာမလဲအဲ့တိုင်းအီမမ်ရဲ့ဒီဓာတ်ကလည်းအဲ့တိုင်းအီမမ်ရဲ့ဒီလက်နက်ကလည်းအင်မတန်ကိုမှကြီးကျယ်တဲ့လက်နက်ဖြစ်လိမ့်မယ်ဒါပေမဲ့ဘယ်လိုလဲဆိုတာကိုတော့ကျွန်တော်တို့အသေးချာမသိဘူးဒါမဲ့တေချာတာဗာလဲအီမမ်ဇမာအလိုင်းဆလမ်လာလေလန်နတ်တခုခုကင်ပြီးတော့လာမယ်အဲ့ဒီဓာတ်ဥစ္စာဒီမှာဗာပြောတယ်လေ5ဆိုပြီးတော့ပြောထားတယ်ဓာတ်ဆိုပြီးတော့ပြောထားတယ်ဒါမဲ့ပထမအမြင်ပို့ပြီးတော့ပြင်လျော်မှုရှိတယ်ဒီနေ့အီမမ်ဇမာဓာတ်ကင်ပြီးတော့လာမယ်ဆိုတဲ့အမြင်ချက်လာလာမယ့်အစီအစဉ်မှာတခြားအကြောင်းအနေနဲ့ပတ်သက်ပြီးဆက်လက်ပြပြတော့မှာဖြစ်တယ်အလောင်းရှိမှကျွန်တော်တို့အားလုံးအောင်မြင်မှုပေးသနာတော်မူပါဘာဆလမ်အလัยကုမ်ဝရဟမတုလ္လာဟီဝဘရကာတူAllahu ya Allah ya qabil at-tawbat ya sami' al-aswat ya rafi' ad-darajat
حسنات